ဒီကောင်းနေလားငါတို့တော့အတူတူမိတ်ဆက်ပေးအခုလိုဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးကိုကအဓိကပါဝင်ရင်းနှီးခဲ့သူတယောက်ဖြစ်ခဲ့တဲ့များအမှန်တိုင်းချပြခြင်းပါတယ်ချပြပါဟောမလီတော့တာနောက်မှသူတို့နှစ်ဦးစားတွေ့ခဲ့ကြတယ်အဲ့မှာမြင်ချင်းသဘောကျဝါဆက်ရတဲ့ငယ်ဒေါက်တာကိုကျွန်တော်ကတဆင့်အိုးမိတ်ဆက်ပေးလို့10ရောက်လောက်ဖြစ်နေတယ်ညှိကြအောင်သိလားအင်တာဗျူးဖြေတဲ့2ယောက်ရဲ့မိတ်ဆက်ပေးဆို1ယောက်ညှိကြအောင်ညှိကြအောင်ချင်းချင်းတည်းမှာမိတ်ဆက်ပေးရလားမင်းကမိတ်ဆက်ပေးရလားဒါမှမဟုတ်တည်းမှာ3ယောက်လောချင်းရိုက်ကြဒီကောင်းနေလားငါတို့တော့အတူတူမိတ်ဆက်ပေးမယ်ဘယ်သူတွေပါအောင်မလဲ come on လားငါတို့ဦးဆိုအဲ့လိုမိတ်ဆက်ပေးကြလားညှိအောင်စကားဆိုတာပြောမယ်ဆိုရင်ရှင်းတော့ညှိရပြောอ่ะမြင်းချင်းသဘောကျစိတ်က तू ကမြင်းချင်းအကုန်လုံးသဘောကျတယ်မပူနဲ့ဝလုံးကားကြီးဖြတ်သွားတော့သဘောကျတယ်သိလားစိတ်ဝင်စားတကယ်ကြီးဒေါက်တာကိုကျွန်တော်ကတစ်စင်မိတ်ဆက်ခိုင်းချင်းရခဏလေးလောက်ပါတကယ်ကြီးနေတားကြပါတည်တယ်တကယ်ကြီးနေဘာတားရလဲမလောက်ပါနဲ့ host မလောက်ပါနဲ့လို့တားခဲ့ရလား